မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့အသက်အရွယ်ကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ ကျွန်မထထအင်ဒရာအောင်ပါ ဒီကနေ့ဇွန်လ၃ရက်နေ့စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်နဲ့ကုလအထူးကိုယ်စားလှယ်တို့တွေ့ဆုံတဲ့သတင်း။ငြိမ်းချမ်းမှုလွတ်လပ်မှုဒဏ်ထူညီများမှုတွေနဲ့နိုင်ငံတော်တရက်ကိုထူထောင်နိုင်တော့မယ်လို့ဖြေတောင်းစုဝန်ကြီးဦးအောင်မျိုးမင်းပြောကြားလိုက်တဲ့သတင်း။စီရီယန်စင်ဦးစီးဝန်ထမ်းတွေအတွက်လိုအပ်တဲ့စေဝါနဲ့စားနပ်ရိက္ခာတွေကိုတရ
PGF type way drain, sit at Yashi Bawin, they are less than that would they song be all, Lisa she would they are Yashi the drain. New to lay gala drain, just song here to bar, don't know chow ya, the sally would teach shiny gave you, AAPP topian like that drain, eh? Digging it to a mummy at the wanga, Lumu bounce on, bada bounce on, bowing it, Lulu the big drain with it, Chibari. ပထမဆုံးတက်ဆက်ပေးမှာကတော့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်နဲ့ကုလအထူးကိုယ်စားလှယ်တို့တွေ့ဆုံတဲ့သတင်းပဲဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်နဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂအထူးကိုယ်စားလှယ်နှွန်လင်းဟေဇာတို့ဆွစ်ဇာလန်နိုင်ငံဂျနီဖာမြို့မှာဇွန်လ၃ရက်နေ့ကတွေ့ဆုံခဲ့တာပါ။ အဲ့လိုတွေ့ဆုံစေမှာကုလအထူးကိုယ်စားလှယ်ရဲ့မြမအရေးဖြေရှင်းဖို့ကြိုးပမ်းမှုအပါအဝင်အတိအမှတ်ပြုပြီးတော့မြမအရေးကိုနိုင်ငံတကာကဝိုင်းဝန်းပူးပေါင်းအဖြစ်ရှာဖို့လိုအပ်တယ်လို့ပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ကပြောကြားခဲ့ပါတယ်။ကုလအထူးကိုယ်စားလှယ်အဖြစ်နှစ်နှစ်တာနှီးပါတာဝန်ထမ်းဆောင်ခဲ့တဲ့မစ္စတာနိုလင်ဟေဇာဟာလာမယ့်ဇွန်လ၁၂ရက်နေ့မှာကုလအထူးကိုယ်စားလှယ
Salabi, Yanjamu, Lulamu, Tandu, Yimia, Murine, Nangano, Tayago, Two Town, Nine Domelu, Pirasu, Wiji, Uam, Yome, Yosa, like that Tango, Tensa, Bibame, Piduria, Democracy, Sanane, and Yi, Yanjamu, Lulamu, Tandu, Yimia, Murine, Nangano, Tayago, Piane, Two Town, Nine Doma, Pitelu, Pirasu, Wiji, Uam, Yoming up, Yosa, like Bari. Lutangwe, when you turn out senior and send the drug, cargo is a tone and PC chain, madam tabonigo, meow, we pop ya tabare.
ကျန်းပတ်စစ်တပ်BGF တိုက်ပွဲအတွင်းစစ်တပ်အရာရှိတွေအပါအဝင်132ဦးသေဆုံးပြီးတော့48ဦးဒဏ်ရာရရှိတဲ့တရင်ကိုတင်ဆက်ပေးမှာပါမေလ 3 ရက်တည့်နေ့ကနေမေလ 32ရက်နေ့အထိ Talata Taiwai drink, KNU among Atamahaga, Muchis Sitiro, Nau, Nimiaswa, Atta Behu Gayabi, Seu Tigatea Yashi Girelu, KNU Mutron Newsma, Ati Bipobia Tabare, a Javas Sigonsi, Lakaido, BGFka, Abime Biduri, Nitaya Yene, Tamu Wanchang Puya, Niarigo, a Miaji Naza Golo, Dami Yue Pikakeama, Abime Bidu, Uti Songe Biro, Nau Tigatea Yashiga, Ne Ain Nalole, Timam Yasi Gare Lusu. ပါတယ်အကြံဖတ်စစ်ကောင်စီကပြည်သူတွေရဲ့ငွေဖြစ်တဲ့ထိုင်းဘတ်ငွေ 뇌유탈랑이가라드윈짜송게야두바3614티시니게비루AAPP토변네드링고뜻삿비바오메아잠바세타가아나땡비레나아야다비두리고따편리에시야마솔라나야니티세인디이야짜송게야두바3614티시비피데루나이나이진나미야꾸니사우샤위에띠AAPP가토변라이바레 AAPP의မှတ်တမ်းပြုစုချက်တွေအရ2023ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ကနေ2023ခုနှစ်ဇွန်လ2ရက်နေ့အထိဖမ်းဆီးချုပ်နှောင်ခံထားသူစုစုပေါင်း1162ဦးရှိပြီး၎င်းတို့ထဲက6922ဦးဟာထောင်ဒဏ်ချမှတ်ခံထားရတယ်လို့ဖော်ပြပါရယ်ပြည်ထောင်ချခံသူတွေထဲကမှ132ဦးက တရားနှစ်ဆက်တုံးဟာမြက်ွယ်ပြည်ထောင်ချမှတ်ခံထားရတယ်လို့ဆိုပါတယ်။အဲ့ဒီစီးရင်တွေအရသေတန်ချမှတ်ခံထားသူစုစုပေါင်း156ဦးရှိပြီးဖြစ်တယ်လို့လည်းဖော်ပြထားပါတယ်။အမကနဲ့လွတ်မြောက်လာသူက21ဦးရှိပြီးတော့ပြန်လည်လွတ်မြောက်လာတဲ့အရေးအတွက်က၄332ရှိတယ်လို့ဆိုပါတယ်။ ဖော်ပြပါကိကနဲ့အရေးအတွက်ဒီကအေအေပီပီကကောက်ယူရရှိတဲ့အရေးအတွက်ဖြစ်ပြီးမြေပြင်မှာဖြစ်ပွားနေတဲ့အခြေလက်နဲ့ကိကနဲ့အရေးအတွက်ဒီကအခုထပ်ပို့ပြီးတော့လဲများနိုင်တယ်လို့ဖော်ပြထားသလိုအခြေလက်တွေထပ်မံကောက်ယူရရှိရင်လဲဆက်လက်ပြီးထည့်သွင်းဖော်ပြမယ်လို့ဆိုပါတယ် ရန်ကုန်မြို့တနီယာမှာဖြူဟာကိုဖမ်းထားလဲစောက်ဘောကစောက်ဘောပဲဆိုတဲ့စာသားကိုချိတ်ဆွဲပြီးတော့အကြမ်းဖက်စစ်တပ်စံကြီးလှုပ်ရှားမှုပြုလုပ်ပါတယ်ဒီလှုပ်ရှားမှုကိုတော့ဇော်ရိုရီဗော်လူရှင်းဖိုတိုဂရက်နဲ့ရန်ကုန်လူထုတပိတ်အင်အားစုတွေပူးပေါင်းပြီးတော့ပြုလုပ်ခဲ့တာပါရမပင်စလင်ကြီးရွာပေါင်းစုံတပိတ်ကတော့ရှေးရခုနှစ်ရဲ့မြောက်ဖြစ်အကြမ်းဖက်စစ်တပ်ကြာရှော်ရေးဆန္ဒပြတ
ပြီးတော့အကြမ်းဖက်ဆီယနာရှင်အမြင့်ပြည့်ချိန်မုံရေးချစ်တက်ဆန္ဒပြခဲ့တာပါ တရားတကြိမ်မြောက်အပီပီဆိုင်ရာအလုတ္တမကြီးရာအိုင်အယ်လူညီလာခံကိုစစ်ကောင်စီကိုလုံးဝတရားခွင့်မပြုစာသားကိုကန့်ဆောင်ပြီးတော့မြန်မာနိုင်ငံအထွေထွေအလုတ္တမများတက်မကများအဖွဲ့ချုပ်ကကန္နာပေါင်းစုံတက်မကကောင်းဆောင်တွေအွန်လိုင်းကမ်ပိန်းလှုပ်ရှားမှုပြုလုပ်ကြပါတယ်အကြမ်းဖက်စစ်ကောင်စီကိုထောက်ခံနေတဲ့တရုတ်အစိုးရနဲ့တရုတ်ကွန်မြူနတီပါတီကိုစန့်ကျင်ရှုတ်ချတဲ့ဆန္ဒပြပွဲကိုလည်းအမေရိက
Communist Party, Communist Party of China, CPC, Deo Suyaga, Piao Piao Tintin, Lily Shupido, Jamba Sigansigo, Talkan, Nide, Dread, Sanda, Piayadalu, Pioja Tavare. Tagara Sola Doya Nidrin in it, Lusana Pia with Rendrigo, Susie Tinsapi, get up with Pipare, Chisu Demarishan.